အားလုံးမင်္ဂလာပါ Galaxy Channel အနေအားလုံးပဲပြန်နေကြိုဆိုလိုက်ပါတယ်ဒီနေ့မြန်မာငွေ2000ကျွဲနဲ့ဂျပန်မှာမြန်မာအစားအစာတွေဘာတွေရမလဲဆိုတာကိုကျွန်တော်ရိုက်ပြပေးသွားမှာဖြစ်ပါတယ်အခုတော့မြန်မာဆိုင်ကနေကျွန်တော်ဝယ်လာခဲ့ပြီပေါ့နော်အကုန်လုံးဆိုရင်2000ကျွဲဘူးလောက်ကြာတယ်ပေါ့ဗျာအဲ့တော့ကြာတော့ဘာတွေရမလဲဆိုတာကျွန်တော်လည်းတစ်ချက်ကြည့်လိုက်ရအောင်ဗျာကျွန်တော်အခုဒီရှိမှမြင်နေရတာတွေကတော့အကုန်လုံးကျွန်တော်ခင်းနေဝယ်လာတဲ့ပစ္စည်းတွေပေါ့နော်ဒီထဲမှာဘာတွေရမလဲဆိုတာကိုကျွန်တော်ပြပြပေးသွားပါမယ်အားလုံးပဲပထမဆုံးအနေနဲ့တော့အဲဒီကောင်ပေါ့နော်ကျွန်တော်တို့မရှိမဖြစ်တစ်ခုပေါ့နော်ဒီကောင်ကတော့ထိုင်းစံပေါ့နော်ထိုင်းစံကိုအာမြန်မာစံနဲ့ဆိုရင်ဘာနဲ့တူမလဲသဘောစမ်းမွေးနဲ့တူမယ်ပေါ့နော်အဲဒီကောင်လေးတွေရှိမယ်ဒီကောင်လေးတစ်ထုပ်ကိုဂျပန်ယန်နဲ့တွေ့မယ်ဆိုရင်2000နဲ့မှ300လောက်ကြာတယ်အဲဒီကောင်မျိုးလေးနှစ်ထုပ်ဝယ်ခဲ့တယ်ပေါ့နော်အိန္ဒိယယန်4000ကျော်ကြာသွားတယ်ဒီနှစ်ထုပ်ယင်အဲ5kg 5kg ဆိုတော့ကျွန်တော်တို့10 kg ပေါ့နော်နှစ်ထုပ်ပေါင်းဆိုရင် 4000 နဲ့မှ 600 အခုငွေစည်းနဲ့တွက်ကြည့်မယ်ဆိုရင်ဒီအရင်ကို 3000 လောက်ကြရတယ်ပေါ့နော်လောလောဆယ်ဒီကောင်ဝယ်လာတယ်အဲအပ်ပြီးတော့ကျွန်တော်အဲ best ရဲ့ပဇွန်ကျင်လေးပေါ့နော်ကျွန်တော်အရင်စားကျင်နေတဲ့ပဇွန်ကျင်လေးဖြစ်ပါတယ်အဲပဇွန်ကျင်လေးကတော့ဒီမှာ1350ရဲ့နော်ဒီဘူးမြန်မာပြည်မှာဘယ်လောက်ရှိမလဲတော့ကျွန်တော်မပြောတတ်ဘူးလောလောဆယ်တော့ကျွန်တော်တို့ဂျပန်နိုင်ငံမှာကတော့ဒီမှာဒီကောင်လေးကို1350ပေါ့နော်အဲ1350ဆိုရင်အဲပြန်ပြန်ဘယ်လောက်ကြမလဲဆို2000ခွဲလောက်တော့ကြမှာပဲဟုတ်တယ်ကျွန်တော်တို့ပြန်များတသိန်းကို4500နဲ့တွက်မှာဆိုတော့ကျတော့အဲအဲ့လောက်တော့ကြမှာပေါ့နော်တရားတစ်ဘူးကို2000ခွဲလောက်တော့ကြမယ်လောလောဆယ်ဒီကောင်းလေးတစ်ဘူးရခဲ့ရပေါ့နော်နောက်ထပ်ကျွန်တော်တို့ဘာရှိသေးလဲဆိုတော့ best ရမှာအဲတင်းငင်းခွက်ကြော်ဖြစ်ပါတယ်တင်းငင်းခွက်ကြော်ကလည်းကျွန်တော်တို့ဒီဟာလေးဘူးတစ်ဘူးကိုဂျပန်ယန်850ကြပါတယ်ဗျ850ဆိုတော့ကျတော့ကျွန်တော်ထင်တယ်ဒီကောင်းလေး1000လောက်တော့ကြမှာပဲပေါ့နော်850ဆိုတော့2000လောက်တော့ကြာမှာပေါ့နော်850ဆိုရင်ပြန်2000မပြည့်ပြည့်ပေါ့ဗျာအဲ့လောက်တော့ကြာလိမ့်မယ်850အဲ့ပြီးတော့ကျွန်တော်တို့အမ်ဟင်းရည်တောက်လေးပေါ့ဗျာဟင်းရည်တောက်လေးရအောင်လို့ဒီမှာကျွန်တော်တို့ဘယ်လိုခေါ်မလဲရှင်းရှင်းခေါ်မှာလားပေါ့နော်အင်းရှင်းရှင်းကြာတန်တုပ်လေးပေါ့နော်ဒီကောင်လေးတွေတော့တစ်ထုပ်ကိုဒီကောင်လေးတွေကျွန်တော်ထင်တယ်ဒီကောင်လေး180လောက်ကြာခဲ့တယ်ဒီကောင်လေးတစ်ထုပ်ကိုအခြားမြန်မာတိုင်းတွေမှာတော့ဘလောက်ရောင်းလဲမသိဘူးကျွန်တော်လောလောဆယ်ဝယ်ခဲ့တဲ့ဆိုင်မှာတော့ဒီကောင်လေး180ကြာတယ်180ပေါ့နော်အဲဒါတစ်ထုပ်ကို180ဖြစ်ပါတယ်ဟုတ်တယ်ဒီမှာဈေးလေးကတ်ထားတယ်ဒီမှာ180ပေါ့နော်အင်းဒီကောင်လေး180ဖြစ်တယ်180ဆိုတော့အဲမြန်မာငွေစည်းနဲ့ဘလောက်ကြာမလဲဆိုတော့ဒီဟာတစ်ထုပ်ကိုအဲ3.2ဆိုတော့တစ်ထုပ်ကို3000ကျော်ကျော်လောက်တော့ကြာတာပဲအဲ3000ကျော်ကျော်လောက်မဟုတ်ပါဘူးလေဒီတစ်ထုပ်ကို140ဆိုတော့ဘာလို့ကြာမလဲကျွန်တော်လည်းတွက်နေရင်းနဲ့မပြောတတ်တော့ဒီကောင်လေး180ကြာတယ်ပေါ့နော်အဲပြီးတော့နောက်ထပ်ကျွန်တော်အရင်စားကျင်နေတဲ့တွင်းရင်းသီးဖြစ်ပါတယ်တွင်းရင်းသီးဒါနှစ်မွာခေါ်မှာပေါ့နော်နှစ်မွာကိုဂျပန်ယန်1550ကြာပါတယ်1550ကြာပါတယ်1550ဆိုတော့ဘယ်လောက်ရှိမလဲဒီကောင်ဆိုရင်3000ကျော်လောက်ကြာမှာပေါ့နော်နှစ်မွာကိုအဲ3000ကျော်ဒီကောင်ထိုင်းရနေဝင်တာပါထိုင်းသီးပါအားလုံးပဲနောက်ထပ်လက်ဖက်စားကျင်နေရတယ်ကျွန်တော်လက်ဖက်ထုပ်လေးလေးဝယ်ခဲ့တယ်ပေါ့နော်လက်ဖက်အကျော်ဆုံးပေါ့လေလက်ဖက်ကတော့ရှိပြီးသားဆိုတော့ကျွန်တော်ဒီအကျော်ဆုံးလုံးလေးဝယ်ခဲ့ပါတယ်အကျော်ဆုံးလုံးလေးကဝန်းနှစ်ပြန်ကျော်ဖြစ်တယ်တစ်ခုကို980ပေါ့နော်တစ်ထုပ်ကိုအဒီကောင်ကလည်းမနေဘူးကြတယ်ပေါ့ဗျာ980ဆိုတော့ကြတော့ဒီကောင်လည်းတစ်ထုပ်ကိုမနေပါဘူး1000လောက်ကျပါဘူးကောင်းမကောက်ဦးတောင်းဖြစ်အောင်။ဒီကောင်လေးကလည်းအဖိုးကြီးတော့ပေါ့နော်လက်ဖက်ဒီကောင်လေးကလည်းခုနကတော့ကျွန်တော်ကြာတန်တုံးနေအတူတူပဲတထုပ်ကို180ကြာတယ်။180နဲပါဦး။ဒီကောင်လေးတထုပ်ကိုတွက်မယ်ဆိုရင်နဲဦးပေါ့နော်။အဲအပ်ပြီးတော့ကျွန်တော်တို့မြန်မာဆိုင်ဆိုတော့ထိုင်းဘက်ကနေဝင်လာပဲထင်ပါတယ်ဒီကောင်လေးလည်း။ဒီကောင်လေးလည်းရှိတယ်ပေါ့နော်။ဒီကောင်ကတော့ကြံရင်ဖြစ်ပါတယ်။တဘူးကို200ကြာခဲ့ပါတယ်။တဘူးကိုဂျပန်ယန်200ပေါ့နော်။အပ်ပြီးတော့ဒီကောင်ကတော့အုံသီးဖြော်ရည်ပေါ့နော်အုံသီးဖြော်ရည်ဖြစ်တယ်ဒီကောင်လည်း200ပါပဲအဲ့ပြီးတော့ကျွန်တော်တို့ရေမှာအဲမီပေါ့နော်အဲမီရေမှာမီးရှည်ဖြစ်ပါတယ်မီးရှည်ကလည်းတထုပ်ကို400ပါတထုပ်ကို400တထုပ်ကိုပြက်မြ1000လောက်ကြပါတယ်ဒီကောင်ကတော့အာဂျီနိုမိုတိုပေါ့နော်အဲအာဂျီနိုမိုတိုဟင်းရုံမုံဖြစ်ပါတယ်ဂျပန်နဲ့ဟင်းရုံမုံမဟုတ်ပါဘူးဒီကောင်ကထိုင်းရန်ဝင်နေဟာပါဂျပန်မှာနေပြီးတော့ဂျပန်နဲ့ဟင်းရုံမုံစားတာမဟုတ်ဘူးเนาะထိုင်းရန်ဝင်နေဒီကောင်ကလွယ်လို့ပါကျွန်တော်မြန်မာဆိုင်မှာတွေ့ရတဲ့ဝယ်လာလိုက်တာပါဒီကောင်လေးတစ်ထုပ်ကို300ကျပါတယ်
တုံရတယ်ဗျာအားလုံးပဲဒီပစ္စည်းတွေအကုန်လုံးဝယ်ခဲ့တာဟိုမှာပေါ့နော်ကျွန်တော်မြန်မာငွေ2သိန်းခွဲလောက်ကြာတယ်ပေါ့နော်ဒီကောင်တွေအကုန်လုံးအဲ့လိုပါအားလုံးပဲမြန်မာပြည်အလွမ်းပြည်အဆအစာလေးကျွန်တော်ချက်ပြီးတော့စားလိုက်အောင်မယ်ဗျာအားလုံးပဲဘိုင်ဘိုင်ပါကျေးဇူးများကြီးတင်ပါတယ်